အားလုံးမင်္ဂလာပါ။ခုပြောပြင်တဲ့ဟာတွေကတော့ကျွန်တော်တို့ shooting game တွေ solid တွေတော့ပါနော်။ Free Fire တို့ PUBG တို့ Fortnite တို့ solid တွေတော့ game controller လေးပါ။သူက game controller ကိုမှကျွန်တော်တို့အုံးပူချိန်သက်သာအောင် cooling fan ပါတဲ့ game controller တွေပါနော်။သူ့ထဲမှာကျွန်တော်တို့ game controller ပါတယ်။အားသွင်းရုပ်ပါတယ်ပါနော်။ပြီးတော့ကျွန်တော်တို့ဒီ tape က rubber tape ပူလေးနှစ်ခုပါတယ်ပါနော်။အဲ့ဒီတော့ပြောက်သွားတာပဲဖြစ်ပါပြီမတော်စပြောက်သွားတယ်လဲလို့ရပါတယ်ဒီကရောဘတ်တေးပို့လေးပါသူက perfume mage ကကြတော့ဒီကောင်က2000 mage ပါတယ်ဆိုတော့အေးပေါ့ဖုံးကားကုန်လို့ရှိရင်လည်းအပြည့်သွင်းလို့ရပါတယ်အပြည့်သွင်းလို့တလဲ USB တစ်ပေါက်ပါပါလေဖုန်းဆိုလို့ရှိရင်တော့ second site ကြီးရဲ့ဖုန်းဆိုတဲ့ဟိုလေးကတက်ပြီးဆော်လို့အဆင်ပြေပါတော့။ဖုန်းလေးဖန်ထားတာကကျွန်တော်တို့နောက်မှာဒီ power clock လေးပါရပါတော့။ power clock လေးချင်းနေလိုက်လို့ရှိရင်သူကမီးပြလေးတင်မယ်။ပြီးလို့ရှိရင်ဖန်လေးထည့်မယ်ပါတော့။ရှေ့ဘက်မှာကျတော့ကျွန်တော်တို့ဖုန်းထည့်ရင်ရလို့ရှိရင်မနာအောင် power clock လေးပါရပါတော့။ power လေးခံထားပြီးကာဗာတက်ဆုံးလို့ရှိရင်တော့ဒီကောင်လေးကနည်းနည်းထူလို့ဖြစ်နေမယ်ကာဗာဖြုတ်သုံးတာအခုအဆင်ပြေပါတော့တက်ကင်နေထားရတယ်ခေါ်သားအမှန်နဲ့လုပ်ပေးရတယ်စီးစီးလေးလေးရှိရောပါတော့နောက်ကကျွန်တော်ချင်းကလောက်ကြီးဆိုလဲဒီကောင်ကတန်ကြီးမတက်လွယ်တဲ့ဒီဇိုင်းပါတော့ကိုင်းလို့ဖြစ်လို့ကောင်းတဲ့အနေအထားမှာရှိရယ်ကောင်လေးကိုမာဂျင်နယ်ဆိုလို့ရှိရင်တော့ကျွန်တော် description မှာထည့်ပြီးရတဲ့ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာလို့ရပါတယ်ဆုံးဖြတ်ကြည့်ရတဲ့အားလုံးကိုကျေးဇူးတင်ပါတယ်